Hi, BB Family Media Zuri, Alu, Mingla, Tenet, Kima, Kamia, Tanoye, Big Boss, Reaction Chaniani, Josulai, Banakamia. Okay, did this at the Malan, yeah, when I pint the rain in it, not to sub beach in the rainy arrow. Shuichi, she, Kumi, Taya, Siskango, Mini Pine, Twin Tolan, Item, Nathan Bayashi, Yashi, to Upa, Winter Tang, Ha, Up, Yosa Pitoris, with the ring gum with you, no? A mini pine, the Chamonel of a jar, or a look your wine, no? တော်တော်ကြီးကိုမြန်ဆန်တဲ့တိုက်ပွဲတွေဖြစ်လာပါပြီเนาะနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ရှေ့တန်းမှာပြန်လာတဲ့ဗမာလူမျိုးကြီးဒီမိုကရက်တစ်တပ်ဦးပလဒီအက်တပ်ဖွဲ့ရဲဘော်တွေကိုဒေသခံတွေကတပင်းညွန်းနဲ့ဂုံပြူကျူးစွန်နေကြတဲ့မြင်ကွင်းလေးတွေပဲဖြစ်ပါတယ်ခင်ဗျာချက်တည်ရှိလိုက်တာပြပြเนาะโอเคနောက်ထပ်သတင်းတစ်ပုဒ်ကတော့ထီးချမ်းမျိုးတို့တက်လာတော့စစ်ကောင်စီတပ်
โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะဘိုးကြီးနီမျိုးစင်ကဒီရှမ်းပြည်နယ်တောင်ပိုင်းဒေသတစ်ခွမှာပြည်သူအောင်ပွဲတွေဆင်ဖို့ပေါ့เนาะသူအကြံပြုစကားပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့เนาะကျွန်တော်တွားယူมาကြည့်လာเนาะဗီဒီယိုထဲမှာဘယ်လိုမျိုးအကြံပြုစကားတွေပြောပြီးအားပေးတဲ့စကားတွေပြောထားလဲဆိုတာပေါ့เนาะရှမ်းတိုင်းဒေသအများစုနေထိုင်တဲ့ကြီးရွာကြီးဒေသမှာရောက်ရှိနေပါတယ်ဆန်800လာလူရင်းနဲ့ကျွန်တော်ဒေသကစစ်ခေါင်းဆောင်တွေနဲ့တွေ့ဆုံစကားပြောဆွေးနွေးဖြစ်ပါတယ်အဲ့တော့ဒေသမှာအတီးတီးအသက်ကနေမြေခေါင်းဆောင်တွေရှမ်းတိုင်းဒေသဒနုဘို့အင်းစသဖြင့်တိုင်းသားဒေါ်လာရေးတက်ဖွဲ့အသီးသီးဟာဒီနယူးဒေါ်လာရေးအတွင်းမှာမိမိတက်ဆန်းသမျှနေမည်ခြေကုပ်ယူပြီးတော့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အမြင့်ပြုဒေါ်လာရေးကိုတိုက်ပွဲဝင်ခဲ့ကြတာဒဇုံတရာသောအွေဒဇုံတရာသောအရေးရှင်တိဆောက်မှုစုဖွဲ့မှုထီကိုရောက်ရှိခဲ့ပြီဖြစ်ပါတယ်ဒါပေမဲ့လက်ရှိ3နှစ်ကျော်ကာလရှည်ကြာလာတဲ့အချိန်မြန်မာပြည်ရဲ့ထပ်ပိုင်းနဲ့ရှမ်းပြည်ဘက်မြောက်ပိုင်းကစီးလှုပ်ခတ်မှုအရှိန်အဝါတွေနဲ့လှိုင်းနေရဲ့ဆွမ်းပကအရခအရခပြီးအရခတတ်တော်ရခိုင်တတ်တော်ဒီဘက်ကစီရေးဆွမ်းပကားတွေရဲ့လှုပ်ခတ်မှုအချိန်ဘဝနဲ့ကျွန်တော်တို့ရှမ်းတောင်ဒေသစုဖွဲ့ငယ်အသီးသီးရဲ့စီရေးအောင်မြင်မှုအခြေအနေတွေကိုဘာပဲပြောပြောဆက်ဆက်ဆင်ခြင်ပြီးတော့ကျွန်တော်တို့ဒေသလူငယ်ကတိုင်းအောက်ခြေတပ်ဖွဲ့တမှုတွေဟာကိုယ့်ရဲ့အားသာချက်အားနည်းချက်တွေကိုပိုင်းဖြတ်သိရှိလာကြတဲ့အနေအထားဖြစ်ပါတယ်ဆိုတော့တို့တွေရည်မှန်းပြင်ဆင်လိုတာကတော့အဆုံးသတ်ပွဲသိမ်းအတွက်ဒီတနင်္ဂနွေလုံးကအင်အားကြီးမားတဲ့ဒေါ်လာတက်ဖွဲ့ကြီးတွေရဲ့လှိုင်းအရွေတွေကိုပါဝင်ပူပေါင်းပြီးတော့အချိန်နဲ့အပြေးညီစစ်စင်နိုင်စွမ်းရှိတဲ့စစ်စင်ရေးစုဖွဲ့မှုအနေထားတက်ကိုသူတို့မျှော်လင့်ကြိုးစားနေကြတာကျွန်တော်တွေ့ရပါတယ်။အော်စစ်စင်ရေးအကြံပေးမှုစီဦးစီးကော်မတီရှမ်းတောင်စစ်ဒေသခြေဆိုင်ဒါဒီလိုအနေထားနဲ့ကျွန်တော်တို့ကဥဆောင်မှုစစ်ဥဆောင်မှုကော်မတီတရရဲ့နဲ့စစ်သဏ္ဍာန်စီမံခန့်ခွဲနိုင်မှဥယေထောက် GAQstaff duty နဲ့အညီစနစ်တကျစစ်စင်ရေးအစီအစဉ်တွေကိုစီမံဆောင်ရွက်နိုင်မှမိမိတို့စင်နှွှဲနေတဲ့ဖက်စစ်ကျန်းဖက်အာဏာရှင်စနစ်ခြေမုံရေးအဆုံးသတ်တိုက်ပွဲကိုအောင်မြင်လိမ့်မယ်လို့သူတို့အတွေ့အကြုံတွေကတင်ကြားပေးလာကြပြီဖြစ်ပါတယ်။ဒါကြောင့်အခုကျွန်တော်မြေပြင်မှာရှိတဲ့ဒေါ်လင်းတပ်ဖွဲ့အသီးသင်းလိုက်ပါဆွေးနွေးပြီးကျွန်တော်အနေနဲ့လိုအပ်တဲ့ထောက်ကူပံ့ပိုးပေးမှုအကြံဉာဏ်မိမိတို့တက်ကြွခဲ့တဲ့စစ်ပညာနဲ့စုဖွဲ့မှုသဘောတရားစစ်တင်တင်ကပြွားနဲ့စစ်အတတ်ပညာအခြေခံစစ်ခေါင်းဆောင်မှုနီတိကြီးနဲ့နီလန်လုတ်ဒီကန်ဒီသဘောတဘောများစရာတွေကိုသူတို့တွေကိုအကောင်းဆုံးနွေနွေထွေ့ထွေ့အကြံပေးဖို့ကျွန်တော်ဆွေးနွေးထားပါတယ်အဲ့တော့ကျွန်တော်အနေနဲ့မြေပြင်မှာသူသဖြင့်နေပြည်တော်နဲ့ထိဆက်နေပြီးတော့ထိုင်းနိုင်ငံနဲ့နေပြည်တော်ကြား critical goal ချက်ချာကြတဲ့ဤနယ်တစ်ခုရှမ်းပြည်တောင်ပိုင်းစစ်တေသရဲ့တောင်လိုင်းတပ်ဖွဲ့တွေရဲ့အောင်မြင်မှုအစုစုကိုပါဝင်ကူညီပံ့ပိုးပေးနိုင်ဖို့ကျွန်တော်အခုတက်ဆန်းသမျှမြေပြင်ရောက်ရှိထမ်းဆောင်နေပါတယ်ဆိုတဲ့အကြောင်းပြည်သူလူထုကိုတင်ပြရင်းနဲ့ RCSS SSC နောက်တစ်ခါ UWSC နောက်တစ်ခါ SSRY ရှမ်းပြည်နယ်ရလလဖစသဖြင့်အင်အားစုအသီးသီးအမျိုးမျိုးနဲ့ဖက်စစ်အာဏာရှင်ကိုနှစ်တိုနှစ်ရှည်တော်လှန်မှုဆင်နွှဲလာခဲ့တဲ့တော်လှန်ခေါင်းဆောင်အသီးသီးနဲ့တော်လှန်ရေးတပ်သားအသီးသီးတွေရဲ့ရည်မှန်းချက်တစ်ခုတည်းဘုံတူညီချက်ဖြစ်တဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်လုံးဝအမြင့်ဖြုတ်တိုက်ပွဲရေးကိုရှမ်းတိုင်းသားတွေကလည်းမြို့ချတိုင်းသားတွေကလည်းပဲပါဝင်ဆင်နွှဲကျင်နေကြတာသိရှိရပါတယ်။သို့တော့မိသူအုံးဥဆောင်မှုနဲ့မိသူကထိရောက်တဲ့ efficiency ရှိတဲ့တိုက်ခိုက်နိုင်စွမ်းနောက်တစ်ခါဒေသတစ်ခုလုံးကိုလွှမ်းခြုံပြီးတော့စီးရင်းနဲ့နိုင်ငံရေးအရေးတွေကိုပါဝင်တည်ဆောက်နိုင်စွမ်းမြို့ပြည်အစုအဖွဲ့ရရှိမလဲဆိုတာကိုချန်တိုင်းသားတွေကစူးစမ်းလေ့လာနေကြတဲ့အခြေအနေဖြစ်တယ်လို့ကျွန်တော်အခုတီးခေါက်မိပါတယ်။အဲဒါကြောင့်ကျွန်တော်အနေနဲ့ရှမ်းမျိုးဆက်တစ်ခေါင်းဆောင်တွေရဲ့ဥဆောင်မှုကိုဝန်ရံပံ့ပိုးကူညီပေးရင်းနဲ့ရှမ်းမျိုးဆက်တစ်တွေရဲ့ရှမ်းပြည်နယ်တစ်ခုလုံးကိုလွှမ်းခြုံပြီးဥဆောင်နိုင်တဲ့စီးရင်းနိုင်ငံရေးအရေးတွေဖြစ်ပေါ်လာတဲ့အတိကူညီသွားမယ်ဆိုတဲ့အကြောင်းတင်ပြသုံးသပ်ရင်းနဲ့အားလုံးနှုတ်ခွန်းဆက်ပါတယ်။ရေတော်ဘုံကအောင်နေပြီဖြစ်တယ်။လုံးဝအောင်မြင်မှုအဆုံးသတ်အွန်လိုင်းလွှင့်နိုင်တဲ့အချိန်ကြီးရောက်ဖို့ကျွန်တော်တို့အွန်လိုင်းအ
အားလုံးပေါင်းဆက်ညီညွတ်ဖို့ပဲလိုတော့အချိန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကဲနော်ခွာရဆရာကြီးပါနော်အဲ့တော့ဒီဘိုးကြီးနေမစဉ်ပြောတဲ့ဒီရှမ်းဖွဲ့စည်းလည်းပါလာတယ်ဆိုတော့ဒေါ်လာကြီးမှာတော်တော်ကြီးကိုပြင်ပြပြီးသွားနိုင်တဲ့အချိန်မှာရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီတရုတ်ကဒီမြန်မာပြည်ကိုချိန်ချောက်စွာပို့တဲ့ကိစ္စနဲ့ပတ်သက်ပြီး NUCC ကတော့ချက်ချင်းပြန်ပြီးတုံ့ပြန်လိုက်တာကျွန်တော်သိရပါနော်အဲ့ဒီတော့ Hotel ကဆရာလူမြကျော်ကဒီ online မှာ3 hours all ဘောနော်ဒီကိစ္စနဲ့ပတ်သက်ဘာမှထုတ်မပြောဘူးလားဆိုရင်မသူဝေဖန်တာမကြခင်ပါပဲပေါ့နော်ဝေဖန်ပြီးမကြခင်ပါပဲ NUG ကလည်းစာထုတ်ပြန်တယ်ပေါ့နော်စာထုတ်ပြန်တဲ့အခါမှာတော်တော်လေးကို seriously ပေါ့နော်တကယ်တီတီမီမီနဲ့ပြန်ပြီးတုတ်ပြန်ထားတွေ့ရပါမယ်နော်အဲ့ဒီအကြောင်းကိုပြောထားတဲ့ဆရာလူမြကျော်ပြည်သူဖန်တခြားလောက်ကြည့်အောင်နော်ကျွန်တော်တို့ဒါလည်းထပ်မှန်ပြီးအချို့တော့ကဆင်းတည်နေရှိသေးတယ်ဗျပြောပြပါလေဒီကနေ့ကျွန်တော်တို့အမျိုးကြီးမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးညီမူရဲ့ပြောစကားဒီနေရာကနေကျွန်တော်လေးလေးစားစားအတိအမှန်ပြောပါတယ်ကာကွယ်ရေးဝန်ကြီးဆိုတာဒီလိုဖြစ်တာမဟုတ်ဘူးဗျဘာပြောလဲလူမျိုးကျော်ရေးဦးညီမူဘာပြောလဲကကမပြောလို့ဆိုကကတရုတ်နိုင်ငံမှာလူကြီးများနဲ့တရုတ်အစိုးရများခင်ဗျလူကြီးမျိုးအကျိုးစီးပွားရှိရတယုတ်စီမံကိန်းအားလုံးဒီတော်မင်းတရရဲ့ထိချုပ်နေမြေတဲမှာအားလုံးရောက်ရှိလို့နေတဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်လူကြီးမင်းတို့ဟာမြန်မာနိုင်ငံကိုချိတ်ကတဲ့နိုင်ငံရေးဆိုင်ရာပေါ်လစီတွေဟာပြည်သူလူထုကိုဗဟုပြုတဲ့ချိတ်ကနည်းတွေဖြစ်ဖို့လိုအပ်ပါတယ်။ဒါမှမဟုတ်လွဲချော်နေရင်တော့တရုတ်နိုင်ငံရဲ့မြန်မာနိုင်ငံကိုချိတ်ကတဲ့ချစ်ကမှုဟာပြည်သူလူထုရဲ့အာသီတဆန္ဒကိုမသွေဖယ်ပဲပြည်သူလူလားတောင်းတဲ့နိုင်ငံတော်တစ်ကိုကယုံပြုရမှာဖြစ်ပါအခုတော့ထင်ရဆိုင်နေတဲ့အစဉ်ချင်းတုံတရားမဲ့တဲ့စစ်ကောင်းဆောင်တစုကြောင့်တိုင်းပြည်ပြက်နေတာကိုတိတိကြီးနဲ့အဲ့စစ်တပ်ဘက်ကရက်ပြီးမြန်မာပြည်ကိုချစ်ကမယ်ဆိုရင်တော့လူကြီးမျိုးတွေကျွန်တော်တို့ရဲ့အနာဂတ်ဆက်ဆံရေးဟာတမျိုးတစ်ကိုပြတ်သွားနိုင်ရရှိပါတယ်လို့ဆိုလိုတာပါပဲဗျာဥယျာဉ်မူပြောတာကတော့အဲ့လိုပေါ့ကျွန်တော်ကပြည့်ပြောတာနော်ဥယျာဉ်မူအတိပေးတာကတော့ကြီးမှန်ကင်းနေအလုံးတော်လေးထိတ်ချောင်းနေနေတဲ့ဘုံရောက်နေပြီဖြစ်ပါဒါကြောင့်မို့အပြောဆိုအနေနဲ့ချင်းချင်းလေးတာပေါ့နော်ပြောချင်တာမကူညီနေမနှောက်ရှက်နေလို့ပြောချင်တာဖြစ်ပါဒီလိုစကားမျိုးမြို့သားညီညွတ်ရေးအစိုးရတုတ်ပြန်ပြောဆိုမှုကိုကျွန်တော်လေးလေးနက်နက်ပြုတ်လို့ပြီးမနေ့ကလေး NUCC ရဲ့ကြေညာချက်ထပ်ပြီးကိုမင်းကိုမန်ရဲ့ချင်းချောက်စာပေါ်ပြန်ထုတ်တယ်နောက်တဲ့အရက်ပါအဖွဲ့ကြီးတွေရဲ့တရုတ်ရဲ့ချင်းချောက်စာပေါ်ပြင်းပြထန်ထန်တုတ်ပြန်မှုနိုင်ငံတကာရောမြန်မာတွေဂျပန်လားတွေစောက်ပြီးတော့ဆန္ဒထွက်ပြနေတာဖြစ်လာတယ်မင်းတို့အင်အားကြီးပါလေတရုတ်နိုင်ငံတရုတ်ပြည်သူတမရနိုင်ငံကြီးအင်အားကြီးပါလေတို့တော့ကဘာကြီးဟာတရားမျှတမှုကရစ်လိုက်လို့တရုတ်ပုံပြစည်းနေတစ်ကပောင်းလုံးတပိတ်မှမတုံးဆွဲရင်းဆိုတာမျိုးဖြစ်လာရင်ကမ္ဘာကြီးတော်ရင်ကပြန်ရောက်သွားပါလိမ့်မယ်လို့လေစိတ်ကနာစကားဆိုရတယ်အဲ့တော့မြန်မာပြည်ကိုပေါ်လစီဆိုင်ရာချိတ်ကပ်မှုတွေဝေဟုတော်လိုင်းနဲ့ပတ်သက်ပြီးတိုင်းပြည်ချင်းချင်းတွေကန့်ကြွယ်တဲ့နေရာလေးနောက်ပြီးတော့တရုတ်ရဲ့နိုင်ငံတိုင်းဝန်ကြီးဝန်ကြီးပြောလို့စီတုံးတီတာတို့ထမေဘူးစီတောင်တာတို့ထုတ်စီတိုးတာတို့တွေကယူတဆိုင်စင်စင်ချင်းချင်းနဲ့ပြောဖို့လိုအပ်ပါတယ်ကျွန်တော်တို့မြန်မာတမိုင်းမှာစကားတလုံးပြောမတိုင်ခွေးကလေးရောက်သွားတဲ့အဖြစ်ကြီးရှိခဲ့ပြီပါစစ်တပ်နဲ့ပတ်သက်ပြီးပြည်သူလူစစ်တပ်ကိုဘယ်လိုကမှခုလိုခဲ့ပြီတာဘူတိရှိပြီးမပြောလိုက်ပါဟုတ်တယ်နိုင်ငံတိုင်းမှာတော့ဟို88လောက်ဖြစ်ပြီ87စက်ပြီဖြစ်ပြီဥအောင်ကြီးအဲ့ချိန်တုန်းကဥအောင်ကြီးကိုစစ်တပ်ကထွက်လာပြီးတော့ចောင်းသားတွေနဲ့ရက်တည်တဲ့လူဆိုပြီးတော့အားလုံးဝိုင်းပြီးတော့ကြက်ကြက်နဲ့အားပိတ်ကြဒါပေမဲ့တနေ့မှသူစကားတစ်ခုပြောလိုက်တဲ့အမှားကြောင့်ဝန်ကြီးကခွေးကလေးတောက်သွားပေးတာ။ဘာစကားလဲပြီ။စစ်တပ်ကိုစိတ်နဲ့တော့မပြမနဲ့ဆိုတဲ့စကားပြောအပ်ပြီးမှ။တတိုင်းပြည်လုံးဥအောင်ကြီးကိုမုန်တီးသွားကြပါ။ဒီလိုပဲဒီကနေ့အခင်းချင်းမှာလဲဥအောင်ကြီးရဲ့အလားတနာလေးတူနေတာကစစ်တပ်ချင်းမျိုးဆက်ခေါင်းဆောင်တယောက်ဖြစ်ခဲ့ဘူးလေဥကုကူကြီး။အရေးကြီးကြည့်ပါလေပြည်သူလူထုကစစ်တပ်ချင်းခေါင်းဆောင်တယောက်ဖြစ်နေတယ်လေးစားခဲ့ပါတော့တော့လက်ရှိစစ်တပ်လုံးမဲ့ရွေးကောက်ပွဲမှာပါဝင်ရွေးကောက်မယ်တိုင်းပြည်ပြောင်းလဲမှုမှာစစ်တပ်မပါရင်မရဘူးဆိုရက်ရွေးကောက်မျှော်မြင်ခြင်းနဲ့ပြည်သူလူထုရဲ့ဆန္ဒအာတိတ္တနဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့အခါကြတော့အဲ့ဒီရဲ့အခြေအနေတွေအဲ့ဒီရဲ့ပြည်သူလူထုရဲ့တောက်ခေါက်တံတွေကို
ဥက္ကုကြီးတယောက်ရှားသိနေမယ်လို့ယူဆပါတယ်ပြည်သူလူထုရဲ့စက်တင်တဲ့ဘက်မှာပဲကောင်းနေရင်လေဆိုရဲမင်းကဖက်စစ်တပ်ကိုမင်းမေးပြီးကျွန်တော်တို့တိုက်ပွဲဝင်လာခဲ့တာဖြစ်ပါဒီလိုအခြေအနေမျိုးမှာရွေးစရာလည်းမရှိတော့တဲ့ကျွန်တော်တို့ဟာကျွန်တော်တော်လည်းတက်တူရပြည်သူလူတွေဟာရွေးစရာလည်းမရှိတော့တဲ့အခြေအနေမှာဒါတပတ်တရားတပတ်နဲ့ဒါလာချင်းဆက်လာချင်းရှင်ပြန်ပြီးကျွန်တော်တို့အနာဂတ်ကိုကျွန်တော်တို့အခွင့်အရေးကိုကျွန်တော်တို့တိုက်ယူနေတာတရားမျှတပါမယ်လို့ရည်ရည်ကြီးပြောနေပါကဲနော်ဒါရဆယ်လေးမြေကျော်ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့တရုတ်ရဲ့ချင်းချောက်စာနဲ့ပတ်သက်ပြီးတော့ UNCC ကလည်းတုတ်ပြန်ထားပြီပေါ့နော်အခု UNG လည်းတုတ်ပြန်တယ်မနေ့ကဆိုလည်းဆီယမင်းကိုနိုင်ကတုတ်ပြန်တဲ့ဗီဒီယိုဖိုင်ကျွန်တော်တင်ပေးခဲ့တယ်ပေါ့နော်ညနောက်ဆုံးဗီဒီယိုလေးမှာအဲ့တော့နောက်ထပ်ပေါ့နော်ဒီစနားပြတဲ့ဟာတာပေါ်လာတယ်ဆိုရင်တော့ဒီတရုတ်ကတော့ရီရှီမာတော့ဒီမင်းအွန်လိုင်းဘက်မှာရက်တီဖို့ဆိုတာမလွယ်တော့ဘူးပေါ့နော်နောက်ပြီးတော့အခုချိန်မှာသူ့ရဲ့ကြိုးစည်းပွဲတွေအားလုံးကလည်းဒီတော်လိုင်းတစ်ဖွဲ့တည်းထိန်းချုပ်ထားတာပေါ့နော်အဲ့တော့သူဘသူနဲ့စကားပြောမလဲဆိုသူတို့သိပါတယ်နော်အဲ့တော့ဒီတော်လိုင်းတစ်ဖွဲ့ဒီ TNL ကိုသူတို့ဘလောက်ပဲတာတာပြီးသူတရလုံးကပါနေပြီဖြစ်တဲ့အတွက်ဒီတိုက်ပွဲတွေဆက်ပြီးဖြစ်အောင်ပဲပေါ့နော်အဲ့တော့အားလုံးနဲ့သိတဲ့အတိုင်းပဲဒီနေ့မှဆိုရင်မန်းလေးမှာရှိတဲ့ MAI ဒီလေးရင်ရုံးပေါ့နော်လေးလက်မှတ်တွေရောင်းနေရုံးကပိတ်သွားတယ်ပေါ့နော်ပိတ်သွားတဲ့အတွက်လူတွေကဘယ်လိုမျိုးချင်းပြေးကြလဲဆိုတော့ပေါ့နော်ဒီမန်းလေးမြို့ထဲကိုတိုက်ပွဲတွေဖြစ်လာနိုင်တဲ့အတွက်ဆက်ပြီးမှပိတ်တယ်လို့ပြောတယ်ပေါ့နော်အဲ့ဒီရုံးကလည်းဒီစစ်တပ်နဲ့နီးတယ်လို့ပြောတယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဒီမန်းလေးကိုလည်းတိုက်ဖို့အစီအစဉ်နေစနေပြီဆိုတဲ့သတင်းလေးတွေကျွန်တော်ကြားနေရပြီပေါ့နော်အဲ့တော့မန်းလေးကိုစတိုက်ပြီဆိုတာနဲ့အာကျွန်တော်တို့သတင်းကတော့တော်တော်လေးပေါ့နော်တော်လိုင်းအတွက်ကတော့တော်တော်လေးကိုထူးခြားမှုတွေအများကြီးရှိလာမှာဖြစ်ပါတယ်နော်အဲ့တော့ဒီစက်တင်ဘာအောက်တိုဘာမှာပေါ့နော်ဒီတော်လိုင်းမှာလည်းအပြောင်းအလဲကြီးကြီးဖြစ်မယ်လို့အားလုံးကခန့်မှန်းနေကြတာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်သတင်းကောင်းလေးတစ်ခုဖြစ်တယ်စနစ်မြင်းဆောင်ရန်ကုန်သားတွေအိမ်ပြန်ပြီဆိုတော့သတင်းကိုပြောထားတဲ့ရဲဘော်ရှမ်းလေးပြီလို့ကျွန်တော်ကြည့်အောင်နော်အထဲမှာဆိုရင်လည်းဒီမန်းလေးကအုတ်ချုပ်ရေးမှုတင်မိုးဆိုပြီးတော့ပါနော်ဒါမင်းနဲ့တကွာသတိပေးထားရင်လည်းပါတယ်ပါနော်သူဘာတွေပြောထားတယ်တစ်ချက်တော့ကြည့်လာအောင်လမ်းမပေါ်မှာပဲပြစ်တတ်ခဲ့ဆိုတော့လူငယ်နှစ်ဦးမှာလူငယ်တဦးကပွဲချင်းပြီးတည်ဆုံးခဲ့တယ်နောက်ထပ်လူငယ်တဦးရဲ့အလောင်းတော့အခုချိန်ကြီးပြန်မရသေးဘူးကျွန်တော်ကြည့်ပါအလောင်းကိုလက်စာဖောက်ထားတွေ့လို့ကျွန်တော်တို့သတင်းရရှိထားပါတယ်အဲ့ဒီဒီအလုပ်ကနေပြန်လာတဲ့ကျွန်တော်တို့လူငယ်နှစ်ဦးကိုလမ်းပေါ်မှာခေါင်းစဉ်မဲ့ဥပဒေမဲ့ဆိုတာလုံနေခဲ့တာချိန်ခံများစွာရှိနေပြီကျွန်တော်ရပြီပါတယ်ဟုတ်ပြီမင်းလေးနဲ့ကျုံးပတ်လေမှာဆိုင်ကစီးရင်နဲ့အချောင်းမဲ့တပြက်ခံရသူအချောင်း50ကျော်သွားပြီလို့ကျွန်တော်ပြီပါတယ်ရောက်50ကျော်ပြီနော်နည်းတော့ကျွန်တော်ဒီချင်းတွေကိုကျွန်တော်တို့အမြင်ပြတ်တွေ့နေကြနေရတာဆိုတော့ကျွန်တော်ရညီကိုထူထူပြုတ်ပါနောက်တစ်အခါအကိုတိုင်းတွင်းထဲမှာရှိတဲ့အသက်65နှစ်အရွယ်အဖိုးအိုကိုဒီလိုဆက်စစ်မှုထမ်းဖို့အတွက်ခေါ်ဆောင်သွားပြီရောဆိုတော့အဖိုးအိုကလည်းပြောတယ်ဗျဖိုးကလည်းအာမင်းတို့ရဲ့ငါအသက်65နှစ်ရှိပြီပြီးတော့ငါမှအရိုးကြီးဆုံးယောဂါရှိတယ်ဒါတွေကိုပြောပြဒါတွေကိုရှင်းပြဒီလိုမျိုးတောင်းမှနေတာတောင်းမှဘယ်လိုပြောပြီးခေါ်ရတယ်ချင်းလဲကျွန်တော်ရင်မိပါအယိုးကြီးမောင်းယောဂါကိုတဲ့စစ်စင်းယုံမှာခုပေးမယ်စစ်မှုထမ်းဖို့အတွက်လိုက်လာခဲ့ဆိုပြီးတော့ခေါ်ဆောင်သွားတယ်လို့သူ့မိသားစုနဲ့နီးစပ်တဲ့သူတွေစီကကျွန်တော်တို့ဒိန်းပြန်လည်ရရှိထားပါတယ်ဒီလိုအခြေအနေကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်တဲ့အကြောင်းကိုတော့ပြတာပါဟုတ်ကဲ့ပါကျွန်တော်မြင်ပါတယ်ဒီနိုင်ငံအတွင်းမှာလူငယ်ပြည်ကိုပေါ်တာဆွဲတာလေးငွေမြင့်တာတွေနဲ့ခုလိုမျိုးခေါင်းစဉ်မဲ့ပြက်ကတ်တပြက်တာတို့အမြောက်အများကိုအကျမ်းမဲ့ဖက်စစ်တက်လက်ကန်ဂျုတ်တွေနဲ့ဒီခေါင်းစဉ်တက်ထားတဲ့ခိုးဆိုးလူနိုင်ရမဘိန်းစားအဖွဲ့ကလုပ်နေတယ်ဆိုတာကိုကျွန်တော်မိဘတွေ့နေတိုင်းကြားရမှာပါရန်ကုန်တိုင်းမှာလည်းကြားရမှာအကိုတိုင်းမှာလည်းကြားရမှာအေရတိုင်းမှာလည်းကြားရမှာမန္တလေးတိုင်းမှာလည်းကျွန်တော်ကြားနေရအဲကြောင့်ကျွန်တော်တို့နေ့စဉ်နဲ့အမျှကျွန်တော်တို့မိဘပြည်သူတွေကိုကျွန်တော်တို့အမြဲမပြတ်သတိပြုစင်ကြင်ဖို့ပြောနေကြပါသူတို့တွေကကြောက်ကြံကြံပြီးတော့လုပ်နေတာကတမျိုးအခုချိန်မှာဘာဥတွေမှမရှိတော့ဘာဥတွေမှမရှိဘာလုံထုံးလုံးနေမှလည်းမရှိတော့သူတို့လူငယ်တွေကိုမြင်နေဆိုရင်အဲ့ဒီလူငယ်တွေကိုသူတို့ကဘယ်လိုမြင်လဲဆိုတော့ ATM ဆက်လို့မြင်နေဟုတ်တယ်နော်ကျွန်တော်မိဘလေးဒီလိုတွေကသူတို့ငွေညစ်မယ်ဆိုရင်အမျိုးငွေကျက်10ကမ်းကနေလို့ရာကမ်းထိရတယ်။ငါတို့ဖမ်းလိုက်မယ်ဆိုတာနဲ့သူတို့စီကငွေထွက်လာမယ်လို့ညီနေတဲ့လောဘသားကောင်။ဒါကြောင့်လည်းသူတို့ဘွားကူးတဲ့အချိန်မှာခွေးလုံးသွားလို့ဘွားကူးရတယ်ဆိုတာကိုလည်းကျွန်တော်တို့တသက်များစွာမြင်တွေ့နေရတာဖြစ်တယ်ဗျ။ဟုတ်ပြီ။အဲ့ဒီမန်လေးကစာပွဲရက်ွက်အုပ်ချုပ်ရင်မှုပင်မိုးဆိုတဲ့သူချက်ချက်သတိထားပါ။ကဲ။ဒါမင်းနဲ့တကွာနော်။ကျွန်တော်လူငယ်နှစ်ဦးအဖြစ်သူတို့ခဲ့တဲ့လုပ်ရက်တွေကကျွန်တော်တို့ဖွင့်လို့လို့မရတဲ့အခြေအနေတစ်ခုထိရောက်ရှိနေပြီဆိုတာကိုထပ်မံပြီးတော့ကျွန်တော်အတိပေးလို့ရတယ်ကျွန်တော်ပြီးပါတော့ဟုတ်အဲ့ပါတော့မိမိတို့ရဲ့အသက်လောက်ဘာတစ်ခုမှမရေးမကြည့်ဘူးကျွန်တော်ပြီးပါတယ်
ဒီနေ့နောက်ဆုံးသတင်းတစ်ခုနဲ့ကျွန်တော်ညီကုန်းချုပ်ချင်ပါတယ်အဲ့ဒီသတင်းကလည်းတကယ်ကိုဒါသတင်းကောင်းတစ်ခုလို့ပြောချင်ပါတယ်အဲ့ဒါကတော့ဒီနေ့ရဲ့စတိမာလာတရက်နေ့တိုင်းချီထွက်တဲ့ရက်မှာပဲအဲ့ဒီချီပေါက်သွားတဲ့သူကကျွန်တော်တို့နိုင်ငံကမြန်မာနိုင်ငံသားရွှေပြောင်းအလုပ်သမားတဦးဘတ်6တောင်းတန်တိုင်းချီပေါက်သွားပါတယ်ဆိုတော့ဒီအရကျွန်တော်ပြောချင်တာကအဓိကဒီအကြောင်းရင်းမဟုတ်ဘူးဗျအဲ့နောက်တဲ့အကြောင်းရင်းတစ်ခုကဘာလဲဆိုတော့အဲကျွန်တော်တို့ဗျာဒါတိုင်းချီထွက်ခံနီးနိုင်ပိုင်းအလိုမှာပဲဖြီလေးဆောင်ပဲကြံတော့တဲ့နောက်ဆုံးအချိန်နေမှာအဲ့ဒီတိုင်းချီကိုလက်ကျန်လေးဆောင်ကိုထိုးလိုက်တဲ့ကျွန်တော်ရှင်ပြောင်းအလုပ်သမားမြန်မာလူမျိုးတဦးကဒီပေါက်သွားတာပါအဲ့ဒီပေါက်သွားတဲ့နံပါတ်က3996936နံပါတ်နဲ့ကျွန်တော်နိုင်ငံသားတဦးကတိုင်းဝင်ဘတ်6တန်းကိုတရားဝင်ပိုင်ဆိုင်ဝင်ရရှိပေးပါတယ်ဆိုတာကိုလည်းကျွန်တော်ဝမ်းသာစရာကျွန်တော်တင်ပြခဲ့ခြင်းဖြစ်တယ်ဗျဟုတ်ကဲ့ပါကျွန်တော်ရပြီပါလေကျွန်တော်တို့နိုင်ငံတွင်းထဲမှာလက်ရှိဖြစ်ပျက်နေတဲ့ကင်းကျင်းတွေအကုန်လုံးဟာအကြမ်းဖက်ဖက်စစ်တပ်ရဲ့ရုံမှရိုင်းဆိုင်မှုတွေကိုကျွန်တော်တို့နေ့စဉ်နဲ့အမြမြင်တွေ့နေရမှာဖြစ်တယ်လို့မျိုးကျွန်တော်တို့တို့ဟာအခုအချိန်မှာကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့တဘောတန်စရအရင်းမြစ်တွေဒါတွေနဲ့ကျွန်တော်တို့တို့လက်နက်တွေရရှိဖို့အတွက်တို့တိုက်လေရှင်တွေရဲ့စီတွေကိုရရှိဖို့အတွက်နီးနိုးစုံနဲ့လဲလှယ်နေတာကျွန်တော်ရမိပါတွေသိရှိနေဖြစ်မှာပါကဲဒါတော့ရေဝရှန်းလေးပြီလို့ဖြစ်ပါတယ်နော်ဒီချိန်မှာထူးခြားမှုကတော့ UNG တုတ်ပြန်မှုတော့ရန်ကောင်းပါတယ်နော်ကျွန်တော်လည်းဒီတရုတ်တန်ရုံမှာတွားပြီးမှကြည့်ကြည့်တာနော်တွားကြည့်တဲ့အခါမှာဒီတရုတ်ကသူတို့ဖြေထားတဲ့ဟာလေးတွေကတတိကျမှဖြေထားပါတော့အဲ့မှာကွန်မန့်မှာတွားကြည့်လိုက်လေဆိုရင်တော့ဘယ်မှာပြည်သူလူထုရဲ့သဘောထားအပြည့်အစုံကဒီကွန်မန့်မှာအကုန်မြင်နေရပါတော့အဲ့တော့တရုတ်ကြီးကလည်းဆက်ပြီးတော့သူရှေ့ဆက်ရဲမယ်လို့တော့မထင်ဘူးပေါ့နော်အဲ့တော့သူရှေ့ဆက်တာမဆက်တာအဓိကမဟုတ်ပါဘူးနော်ကျွန်တော် TL လေးနဲ့ကျွန်တော်တော်လိုက်တဖွဲ့လေးရှေ့ဆက်ဖို့ပဲအဓိကဖြစ်ပါတယ်နော်အဲ့တော့မကြခင်အောင်ပွဲတွေကဘိုးကြီးညီမစဉ်ပြောသလိုပဲအောင်နေပြီအဆုံးတက်တိုက်ပွဲမှာအားလုံးဝိုင်းဝန်းပြီးတော့အဆုံးတက်တိုက်ပွဲအထိတိုက်နိုင်ဖို့ပဲလိုတာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့တော့ဒီနေ့ကတော့ဒီလောက်ပဲဖြစ်ပါတယ်နော်အဆအဆုံးကြည့်ပေးသူရောက်စတိုင်2ပဲကျေးဇူးတင်ပါတယ်နေ့လေကြာမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်